ဒီကလူကြီးရဲ့ကျွန်တော်ဒီကိုလာပြီးအားဖြစ်ပေးခိုင်းလို့ကျွန်တော်ဒီကိုလာပြီးအားဖြစ်ပေးရပေါ့ဘယ်လိုပြောရမလဲအာတင်ယူရပါဘုံပြအဲ့လိုပဲတင်ယူရနေပြီတဖြည်းဖြည်းနဲ့အဲ့လိုတက်သွားမှာပေါ့နော်တက်သွားဖို့အများကြီးကြိုးစားမယ်ပေါ့အားကြောင့်အခုကစပြီးတော့ဒီပွဲလေးတက်မယ်လို့စဉ်းစားထား trailer တော့တခါကြည့်ဖို့ရဲ့တခါပဲအာဒါပေမဲ့အကောင်းမယ်လို့ထင်တယ်ဘာလို့ဆိုတော့တခါလေးကြည့်ရတယ်တခါလေးကြည့်ရတယ်ဒီကားကနည်းနည်းမိုက်ပဲလေဟာတာကားဆိုတော့ဘာပြောတာပေါ့ဟုတ်ကျော်ဘာလို့ဖြစ်မလဲဘာလို့ဖြစ်လဲဆိုတော့ကျွန်တော်ဆောင်းပွဲဖြည့်နေတော့မှကျွန်တော်အလုပ်ကြွေးအများကြီးပဲအဲ့တော့အလုပ်ကြွေးပြန်ပြန်ဆက်နေရပြီးတော့ collaboration တွေအများကြီးပဲအာလုပ်နေရပြီးတော့ကျွန်တော်မြန်မာတန်စင်တခါမှမဆိုဘူးအဲ့တော့လည်းကျွန်တော်တခါဆိုနေရပေါ့အဲနောက်တစ်ခုကဘယ်လိုပြောရမလဲကျွန်တော်နောက်ထပ်လာမယ့်တခြင်းမတူရဲ့ပြီးတော့ကိုပိုင်ဘယ်လိုပြောရမလဲကိုပိုင်ဘယ်လိုပြောဒါအဒီတခြင်းဆိုရင်အုပ်စုကဘောနော်အဲ့လိုမျိုးဖြစ်အောင်ကျွန်တော်အများကြီးစူးစမ်းနေပေါ့နော်အလွယ်လည်းမလွယ်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်အများကြီးကြိုးစားနေရတယ်အဲ့ဒါပြောချင်ပါတယ်ကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့လေပြင်းပြင်းထန်ထန်ကျွန်တော်ရှုံ့ချပါတယ်ဘာဖြစ်လို့လဲဆိုတော့ဒါမဖြစ်သင့်ဘူးလေပြီးတော့ဒီကလည်းအရွယ်လေးကြီးရတယ်မတိသေးရအရွယ်လေအခုမှဆပြီးတော့တင်ယူရမယ့်အရွယ်လေးအခုမှဆပြီးတော့ဒီသူတို့ပတ်ဝန်းကျင်အမြင်တွေရဲ့အရွယ်လေးကိုကျွန်တော်အဲ့လိုဖြစ်သွားဆိုကျွန်တော်လည်းစိတ်မကောင်းဘူးပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ရှုံ့ချရပြီပြီးတော့ကျွန်တော်ဒီဘယ်လိုပြောရမလဲဒီဥပဒေရလည်း Oh my god ဥပဒေရလေပြင်းပြင်းထန်ထန်အပြစ်အရေးယူတင်တယ်ဆိုတော့ကျွန်တော်ထင်ပါတယ်ဘာလို့ဆိုတော့အရင်ကလေတိတ်ပြီးတော့မကောင်းဘူးကွာအဲကြောင့်မလို့ဘယ်လိုပုံစံမျိုးအရေးဘယ်လိုပြောရမလဲသူလုတ်တဲ့အပြစ်ပုံမှာမူတည်ပြီးတော့လေတော်ပြင်းပြင်းထန်ထန်အရေးယူတင်တယ်တင်တယ်ဘာလို့ဆိုတော့ဒီကိစ္စကမဖြစ်တင်တဲ့အရာကြီးကွာဆိုတော့အဲ့လိုလုတ်သွားတော့ကျွန်တော်လည်းစိတ်မကောင်းပြီးတော့ကောင်းလားမကောင်းဘူးကွာဆိုတော့အဲကြောင့်မကျွန်တော်ကျွန်တော်ကလည်းပြောလိုက်တယ်လို့ပဲ